ဒီနေ့ကတော့ဒီနေ့ရက်ပိုင်းအတွက်ပြည်သူ့ရဲ့အသက်အရွယ်ကိုပြောပြပေးမှာဖြစ်ပါတယ်ရှင်။ တဝဲရိုးရတပိတ်မျိုးပဲကျင်းပမဲ့နေရာနဲ့မြင်းချောင်းတစ်ခုလိုကိုစကောက်စီတက်ကရေချောင်းရိုးကိုးကြောက်ပါလူချွေးတင်းကြပ်ထားတယ်လို့မြို့ခံတွေကပြောပါတယ်။တပိတ်မျိုးပဲကိုအခုလဆက်ကနေရတဲ့အာယုတက်ချေကစပြီးတဝဲကန္နာလန်ကတဲခွင်မှာကျင်းပမှာဖြစ်ပါတယ်။အဲ့ဒီတပိတ်မျိုးပဲအတွက်မနေ့ကတည်းကစလို့တဝဲမြင့်အတွင်မှာဆက်လေတွေကင်းလှည့်ရေရေတွေနဲ့သွာလာတာကျင်းပမဲ့နေရာတစ်လျှောက်လိုကလမ်းတွေ
ကျွန်တော်တို့ရဲ့ကျွန်းပြည်ကိုတိုက်ခိုက်ခဲ့တဲ့ကျွန်းပဲကိုလက်နက်ကြုံပဲကိုလက်နက်ငယ်တွေအတွဲလိုက်17နှစ်တွင်နဲ့ချောင်းလပစ်ခတ်ခဲ့တယ်လို့ကန္နာလာအနေနဲ့ထိုင်သူတွေကပြောပါတယ်။အလားတူမနေ့ညပိုင်းမှာလည်းကားတွေနဲ့တပိတ်မျိုးပဲကျင်းပမဲ့နေရာအနေကရက်ွက်တွေအထက်ထိကားတွေနဲ့ကင်းလက်တာတွေလှောက်ဆောက်ခဲ့တယ်လို့မြို့ခံတွေကဆိုပါတယ်။ ပလောမြို့နယ်ကျဲရွာမှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်ကလေးချောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကတီးရပါတယ်။မနေ့ကနေ့လယ်12နာရီခန့်မှာကျဲရွာအနီးတစ်ဝိုက်ကိုလေချောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ ကိုတောင်းမြို့နယ်မလီဝမ်းကျေးရွာအုပ်စုစက်ကိုမဲ့ရွာကပြူစောတိအဖွဲ့ဝင်တွေစုဝေးတဲ့နေရာကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ကိုတောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကပြောပါတယ်။အခုလဆ၅ရက်နေ့ညကပြူစောတိအဖွဲ့ဝင်တအူးရဲ့အိမ်မှာစုဝေးနေကြတဲ့အချိန်ဝင်ရောက်ပစ်ခတ်ခဲ့တာဖြစ်ပြီးအသက်50ကျော်အရွယ်ပြူစောတိအဖွဲ့ဝင်ဦးနောင်နီနဲ့ဦးပါဦးတို့
ဒီကိစ္စကိုပြည်သူတွေကအထိတ်မှန်အနေနဲ့အဝဲခံဆူဝေးနေကြတာလို့ကိုတောင်ပကဖရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ ပလောင်မြို့နယ်ခန်းလီကျေးရွာအုပ်စုကိုဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာအရသားတချို့ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကသိရပါတယ်။ပလောင်မြို့နယ်ခန်းလီကျေးရွာအုပ်စုကိုဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းဟာခန်းလီကျေးရွာအုပ်စုထက်ကိုရေလန်းကရောက်လာခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစစ်ကြောင်းမှာစစ်မှုထမ်းဘွယ်အတွက်စူးစောင်းထားတဲ့တင်းနန်းသားတွေပါပြီးပလောင်မြို့အမှတ်စနစ
န်းခဲ့ပြီးအဲ့ဒီအထက်ကအများစုကိုလှုပ်ပေးခဲ့သလို၅ဦးကိုတော့စစ်ကောင်စီစစ်ကြောင်းနဲ့တောက်လျှောက်ဖမ်းခွန်သွားခဲ့တာလို့သိရပါဗျ။ကျောစုမြို့နယ်ပဲတိုင်ကြီးရွာကပြူစောတိစခန်းကိုကျောစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကတွားရောက်တိုက်ခိုက်ခဲ့တယ်လို့သတင်းထုတ်ပြန်ပါဗျ။ပိုက်တံရွာကပြူစောချီအဖွဲ့ဝင်တွေဟာစစ်ကောင်စီရဲ့တကောက်စီရင်ကောက်ယူမှုမှာပူးပေါင်းပါဝင်နေတယ်လို့သတင်းရတာကြောင့်အခုလ14ရက်နေ့ညက40မမလက်နက်တွေနဲ့တွားရောက်ပြစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။အဲ့ဒီနောက်နှစ်ဖက်အပြန်အလှန်ပြစ်ခတ်မှု15မိနစ်ဝန်းကျင်ဖြစ်ခဲ့ပြီးစစ်ကောင်စီလက်အောက်ခံပြူစောချီတွေဘက်ကလည်း60မမလက်နက်ကြီးတွေနဲ့ပြန်လည်ပြစ်ခတ်ခဲ့တယ်လို့ကျောစုပကဖတာဝန်ရှိသူတို့ကပြောပါတယ်။အပြန်အလှန်ပြစ်ခတ်နေတဲ့အချိန်မှာကျောစုမြို့နယ်စမိုးချောင်းဝမှာလက်ကင်ချထားတဲ့စစ်ကောက်စီတပ်ရဲ့စစ်တင်ဘော်ကနေ 0.5 နဲ့ပြစ်ခတ်ပြီးပဲတိုင်ကြေးရွာကိုရောက်လာခဲ့တာကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြန်လည်ဆုတ်ခွာခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တင်ပြရထားတဲ့ဒေသနာရဲ့မနေ့ကင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။